မဖဲဝါရဲလို့ပြောလိုက်ရင်ညဘက်ဒီမှာဒေသရလွတ်နေတဲ့သပင်အရှိန်နဲ့မိကလေးတယောက်ကအကောင့်တစ်လောက်ခေါင်းပေါ်မှာတင်ကရွာအနှံ့တွားနေတတ်တယ်လို့ပြောကြတာတွေရှိပါတယ်တကယ်လို့အိမ်တအိမ်ရဲ့ရှေ့မှာသူ့ရဲ့အကောင့်တလားချထားတာကိုတွေ့တယ်ဆိုရင်တော့အဲ့ဒီအိမ်ကကန်ဆယ်မှုတွေနဲ့ကြုံရတတ်ပြီးမိသားစုဝင်တယောက်ယောက်တေဆုံးတတ်တယ်လို့ဆိုခဲ့ကြတယ်ဗျဒီနေ့မှာကျွန်တော်တို့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့တုတ်တန်ဆောင်မဖဲဝါအကြောင်းပဲဖြစ်ပါတယ်သူမအကြောင်းကိုရှေးလူကြီးတွေအဆက်ဆက်လက်ဆင့်ကမ်းပြောပြလာကြတာဆိုတော့မဖဲဝါလို့ပြောလိုက်ရင်တော်ရုံသူမအောင်မသိတဲ့သူရှားပါလိမ့်မယ်ကဲတကယ်လို့မိတ်ဆွေတို့သူမအကြောင်းမသိသေးဘူးဆိုရင်တော့အခုကျွန်တော်ပြောပြတာလေးကဘယ်လိုမျိုးလဲဆိုတာအတူကြည့်ရှုခန်းစားလိုက်ရအောင်ပါမဖဲဝါရဲ့တမိုင်းကြောင်းကတော့ကုန်းမောင်မင်းဆက်80မြောက်ဘာကြီးတော်မင်းစကိုင်းမင်းသားလက်ထက်မှာဖြစ်ခဲ့တာဖြစ်ပါတယ်မဖဲဝါကပြေမျိုးဇာတိဖြစ်ပြီးငွေချင်းမှာမောင်နှမ2ယောက်ထဲသာရှိတယ်ဗျအကိုဖြစ်သူမောင်ကျန်စစ်ကပြေမျိုးသားထံမှာစာရေးတော်ကြီးအဖြစ်အမှုတော်ထမ်းပြီးဘွဲ့အမိမှာမင်းရဲ့တိတ်ပဖြစ်ပါတယ်မိဘနှစ်ပါးလုံးမရှိမနှောင်ကွယ်လွန်သွားကြပြီးတဲ့နောက်အကိုဖြစ်သူမောင်ကျန်စစ်နဲ့အတူနေထိုင်လျက်ရှိပြီးအကိုဖြစ်သူအားမိဘတပွဲအားကိုနေထိုင်ခဲ့ကြတယ်ဗျအကိုဖြစ်သူကတော့နှမကိုချစ်လုံးပေမဲ့တောက်စားမူးရစ်တက်ပြီးမကြာခဏဆိုသလိုခိုက်ရန်ဖြစ်ပွားတတ်လေရှိပါတယ်မောင်ကျန်စစ်ဟာတေးရတောက်ချင်းမှအစပြုတ်ပြီးခိုးသားဓမြတွေနဲ့လက်ဘော်တတိနေထိုင်လာရမှနောက်ဆုံးပြည်မျိုးသားအားပုံကန်တော်လှန်ပြီးတော့မင်းပြစ်မင်းတန်တင့်လီထိုးတယ်ဗျနှမကြီးအမောင်တို့ထွက်ပြေးမှဖြစ်တော့မယ်ပြည်မှာဆက်နေအသက်ခံရလိမ့်မယ်ကွာအဲ့လိုပြောပြီးမောင်နှမ2ယောက်အဲ့ဒီညာတွင်းချင်းမှာပဲလင်ငယ်လေးတစ်စီးနဲ့ဘေယာရီမြေကြောင်းအတိုင်းစုံပြေးခဲ့ကြပါတယ်မြေကြောင်းအတိုင်းစုံစင်းရင်ချောင်းမြောင်းအင်းရင်ပေါ်များကတစ်ပင်များအုပ်ဆိုင်ထူထပ်တဲ့လူနေနေပါတဲ့ဒေသတစ်ခုကိုရောက်သွားခဲ့ကြတယ်ဗျအဲဒီနောက်တော့အဲ့ဒီဒေသမှာရှိတဲ့အထောင်ရှားခဲရွာလေးမှာမောင်နှမ2ယောက်မထင်မရှားလူစင်းရဲ့အသွင်နဲ့မောင်ကျန်စစ်ကမောင်ဆန်မဲ့မတ်ဖဲဝါကမတ်တဲဦးဆိုပြီးအမိပြောင်းလဲကဇက်မြုပ်နေထိုင်ကြလေပါတော့တယ်မောင်ဆန်မဲ့တစ်ဖြစ်လဲမောင်ကျန်စစ်ကမင်းမှုထမ်းအဖြစ်သာနေထိုင်ခဲ့သူပြီးဘာအလုံးမှမလုပ်တတ်တော့တန်ခါအလုပ်အင်းအလုပ်သာလောက်ကင်စားတော့ခဲကြတယ်ဗျအဲ့အတိုင်းပဲမတ်တဲဦးတစ်ဖြစ်လဲမတ်ဖဲဝါခမရလဲအကိုဖြစ်သူလောက်ကင်နဲ့အင်းအလုပ်ကိုမနှိမ့်မြို့ပေမဲ့မရှောင်လွတ်နိုင်တဲ့ကံကြမ္မာကြောင့်မလွဲမရှောင်သာလောက်ကင်ရရှာပါတယ်မောင်နှမ2ယောက်မှာအကုသိုလ်လုပ်ငန်းနဲ့အကျိုးပေးရဲဆိုရမယ့်အတိုင်းအချိန်ကာလသိမ့်မကြပဲအထောင်ရှားခဲရွာမှာကြည်ရတဲ့စည်ရင်ဝင်ဖြစ်လာခဲ့တယ်ဗျမောင်ဆန်မဲ့မှာငကိုးကလေးကတောက်တောက်စားစားနေထိုင်တဲ့သူဖြစ်တဲ့အတွက်အားလျော်စွာအင်တကြီးဘဝသို့ရောက်သွားချိန်မှာတော့အရက်ကလေးတမျှမျှနဲ့စိတ်ကြမ်းလူချမ်းအဖြစ်နောင်နမဲ့စွာနေထိုင်နေခဲ့ပါတယ်နှမဖြစ်သူမတ်တဲဦးဟာချောမောလှပလုံးတဲ့ရုပ်ရည်ကြောင့်ရွာကန်တထေးတကြွယ်သားတွေကသဘောကျနှစ်သက်ကြပေမဲ့အကိုဖြစ်သူမောင်ဆန်မဲ့ကြောင့်အနာကဝန်းတဲ့သူမရှိရှာခဲ့ပါဘူးဒီလိုနဲ့သူတို့မောင်နှမ2ဦးအတွက်ကန်းဆိုးမိုးမောင်ကြမဲ့နေ့ကိုရောက်လာခဲ့တယ်ဗျမတ်တဲဦးဟာတဲတဲမဲမဲရွာနေတဲ့မိုးကောင်းကင်ကြီးကိုမော့ကြည့်နေရင်စိတ်ထဲကနေအခုလိုတွေးနေခဲ့ပါတယ်။အော်ငါမောင်ကြီးအိမ်ပြန်မလာပဲအင်းဆောင်တဲလေးထဲမှာနေနေတာ3ယောက်တောင်ရှိပါဘောလား။နေလို့ထိုင်လို့မှကောင်းရလားမသိ။ငါလိုက်သွားအောင်မှပါပဲလေ။သွားလက်စားနဲ့ငါထဲကိုတောင်းနေပါယူသွားအောင်မှစိတ်ထဲကတွေးမိပြီးချိန်သူမအကိုရှိရာအင်းထဲကိုလေကလေးလှော်ခိုင်းရင်းနဲ့ထွက်သွားခဲ့ပါတယ်အင်းနဲ့ရောက်တော့အကိုဖြစ်သူအားမတွေ့ရပဲတောက်စားလက်စားအရက်ဝိုင်းကိုသာတွေးလိုက်ရတဲ့အတွက်မတ်တဲဦးခမညာပင့်သက်တစ်ချက်ရှိုက်မိသွားခဲ့ပါတယ်။မောင်ကြီးမိုးရတယ်ဘယ်များသွားပြန်ပါလဲ။ तू ပြန်မလာခင်ငါးတွေဖော်ထားအောင်ပါလေ။အဲ့လိုတွေးပြီးတဲ့အနီးမှမြုံးကိုသွားဖော်ခဲ့ပါတယ်။အဲ့အချိန်ကမောင်ဆန်မဲ့မှာအရင်နေ့တွေကသူမြုံးဖော်လိုက်တိုင်းငါးတွေနဲနဲနေတဲ့အတွက်မကောင်းဆိုးဝါယူဆတယ်လို့ယူဆပြီးဒေါသပုံထနေခဲ့တာပါမိုးကလည်းရွာလူကလည်းမူးနေချိန်တဲ့အနီးကမြုံးတဲ့ငါးတွေကိုယူနေတဲ့မကောင်းဆိုးဝါကိုတွေ့လိုက်ရတဲ့အတွက်လက်ထက်ကပါလာတဲ့ကိုက်ခုတ်ထားနဲ့လွှဲကာခုတ်လို့ထွက်တယ်
အမှုပြေလာတဲ့အချိန်ရောက်တော့မောင်ဆန်မဲ့တယောက်သူ့နှမကိုမကောင်းဆိုးဝါအမှတ်နဲ့ခုတ်တက်မိကြောင်းသိလေပြီးခြုံမွဲချငိုပွဲဆင်နေပါတော့တယ်မတဲဦးခမအခုဖြစ်သူငမှုရဲ့ဓာချက်ကြောင့်တေပွဲဝင်သွားခဲ့ရရှာတယ်ဗျအဲ့နောက်ပိုင်းမှာဆန်မဲ့တယောက်ငကိုကထက်တောင်စိတ်ကြမ်းလူကြမ်းနဲ့အရက်သားဖိတောင်နေလေပါတော့တယ်အဲ့နောက်လုပ်ငန်းသူအင်းသမားတွေကဆမ်မဲရဲ့စိတ်ပြေပြောက်စေဖို့အတွက်တကုံမြို့မှာရှိတဲ့ရွှေတကုံတပေါင်းပွဲတော်ကိုခေါ်သွားကြရမှာဆမ်မဲရဲ့အကုသို့ဘလောက်ကြီးမှကြောင်းလူသိကုန်ခဲ့ကြပါတယ်ဖြစ်ပုံမှာရွှေတကုံဇေဒီတော်ကြီးအားကြံသူများမှရိုသေးစွာဥချကြောကြချိန်မောင်ဆမ်မဲကရောင်တော်တောင်နဲ့မတ်တက်ရက်နေခဲ့တယ်ဗျအဲ့ဒီမှာသူနဲ့တူဖျားလာတဲ့သူတွေကမောင်ဆန်မဲ့အားဇေဒီတော်မြတ်ကြီးကိုဥချဖို့ပြောတော့ဆန်မဲ့ခမရွှေတကုံဇေဒီတော်မြတ်ကြီးအားမမြင်တွေ့ရတဲ့အတွက်ဥမချတာဖြစ်ကြောင်းသိသွားခဲ့ကြတာပါမောင်ဆန်မဲ့ရဲ့အာကုတူကအတော့ကိုကြီးမားလွန်းလှပါတယ်တင်ကုတ်တရကုန်းတော်ပေါ်ရောက်ပြီးလေမှဇေဒီတော်မြတ်ကြီးကိုမမြင်မတွေ့ရတဲ့အတွက်ဘေးမှလူအပေါင်းမှာအံ့ဩတုန်လှုပ်ကုန်ကြတော့တယ်ဗျမောင်ဆန်မဲ့တယောက်ရှက်တဲ့စိတ်ကြောက်တဲ့စိတ်တို့ကြောင့်ရွာကိုချက်ချင်းပြန်လာခဲ့ပါတယ်ငကိုးကလေးကမိုက်တီမိုက်ကန်တစိုးထိုးသမားတစောက်ကန်းပီပီရွှေတကုံစီရီတို့အတွက်ရီမှတ်ထားတဲ့ရွှေဆိုင်တွေကိုသူ့အင်းအလဲမှာရှိတဲ့တိုင်ထိပ်မှာရွှေချခဲ့လိုက်တယ်ဗျရွာမှာရှိတဲ့လူအများကမောင်ဆန်မဲ့နဲ့မတ်တဲဦးတို့အကြောင်းပြောမစိုးနိုင်ဖြစ်ကြပြီးတနာကြတာဝေကရကြဖြစ်နေခဲ့ကြပါတယ်မတ်တဲဦးခမရမှာတော့အစိမ့်တရဲ့အဖြစ်မကျွတ်မလွတ်ဖြစ်နေရမှာရွာဦးကျောင်းမှာဆရာတော်အားအိမ်မက်ပေးပြီးတော့နေစရာမရှိဝတ်စရာနတ်ထီနဲ့ဒုက္ခရောက်နေကြောင်းအတနာခံခဲ့ရှာတယ်ဗျဆရာတော်မှလည်းသူတို့မောင်နှမဖြစ်စဉ်ကိုသိတော်မူထားတဲ့သူတော်ကောင်းပီပီမတ်တဲဦးကိုအထောင်ရှားခဲ့တုတ်တံမှာနေထိုင်ခွင့်ပေးလိုက်ပါတယ်အဲအချိန်မှစလို့မတ်တဲဦးဟာအထောင်ရှားခဲ့တုတ်တံမှာငယ်စဉ်ကလေးကသူမအလုံးနှစ်ချိုက်ခဲ့တဲ့အဝါရောင်ဝတ်စုံကိုဆွဆွမြဲမြဲဝတ်ဆင်ပြီးတုတ်တံဆောင်အဖြစ်နေထိုင်ခွင့်ရသွားခဲ့တော်တယ်ဗျမတ်တဲဦးကိုအကြောင်းတိုက်ဆိုင်လို့တွေ့ရှိတဲ့သူတွေကဆရာတော်ကိုလာရောက်လျှောက်ထားရမှာဆရာတော်ကလည်းမောင်ဆန်မဲနဲ့မတ်တဲဦးတစ်ဖြစ်လေမောင်ကျန်စစ်နဲ့မဖဲဝါတို့ဘဝစာကြောင်းအားပြောပြလိုက်ပါတယ်မဖဲဝါဟာအဝါရောင်ကိုလွန်စွာမှနှစ်သက်ပြီးအဝါရောင်ထဲမှာတော့အပွင့်ခံမပါတဲ့ပြောင်းအဝါဘဝထင်းနေတာကြိုက်တဲ့အတွက်သူ့အားတွေ့ရတဲ့သူတွေကအဝါရောင်ဝတ်စုံနဲ့သာတွေ့ကြရတာဖြစ်ပါတယ်။အဲဒီနောက်ပိုင်းမဖဲဝါဟူသောအမည်နဲ့လူသိများလာခဲ့တယ်ဗျ။မကြလိုက်ပါဘူးဒီအကြောင်းကိုအထောက်တော်များမှတဆင့်ကြားသိရပြီးတဲ့နောက်ကုန်းမောင်မင်းဆက်80မြောက်တာယာဝတီမင်းကမဖဲဝါကိုတုတ်တံများမှာအဆောင်အဖြစ်အမိန့်တော်ပြန်တန်းထုတ်ခဲ့လိုက်ပါတယ်အဲ့ဒီအချိန်မှစပြီးတော့တုတ်တန်ဆောင်မတ်ဖဲဝါရဲလို့ဖြစ်သွားခဲ့တော်တယ်ဗျ